So, as we study these epistles, let's consider this question with 4 points. Let me first say, these epistles are written for the entire church, not just for preachers. Number 1. Number 2. These epistles teach the local church how to have an effective ministry. Let's look at the purpose of the church according to 1 Timothy 3 and verse 15. Let's read together. Someone has rightly stated this passage is the theme verse for 1 Timothy. So this passage says the church must uphold the truth above all. Notice he calls it, he says one ought to conduct himself. Now, conduct here refers to daily behavior. As part of the church, we must uphold truth daily and not just collectively. Number 2. These epistles teach the preacher-teacher how to have an effective ministry. Now, all right, let's look at 2 Timothy chapter 2. Let's look at verses 24 and 25. The king Pia Jundi, Shamatuya, cutting do do Pin so Pu Soma Owa da Beijing and Pundai, Lema do Dikan 9 do Piami, Sita Ninkong do Nunya Timui do Swa Soma Yamin, the Matiago Wunkan Jin Aluna, Nong Taku, Pia the king Pigong Piro Mui. Let's go ahead and read in verse 26 as well. Okay, Marna alu adine pami do to Judin, the dia ye to pami yama lutchin to yao gao yao jale. As we uphold the truth, the Matiago tomorrow sway kind dane, yeah. Our goal is not to win an argument. Tomorrow ye di pantanga nin kong luba anay yabu mohobu. We are supposed to teach in patience.
ကျွန်တော်တို့တီးခံသောစိတ်နဲ့တွင်တင်ရဖို့ရန်ဖြစ်ပါတယ် One of my teachers at HCU ဒီ HCU ဆိုရဲ Harding University ကသူ့ရဲ့ဆရာတစ်ယောက်ကတဲ့ used to ask us, why did we come to that school? သူကမေးလို့ရှိတယ်တဲ့တင်တို့ဘာကြောင့်ဒီကျောင်းကိုလာကြသလဲလို့မေးလို့ရှိပါတယ်တဲ့ We would give an array of answers. ဒါနဲ့သူတို့အဖြေကအမျိုးစုံပါပဲတဲ့ He would say, that's not why you've come to Heritage Christian University. အော်ဒီမှာheritage ကိုသူကအော်ဒီရတင်တို့ပေးတဲ့အဖြေကတင်တို့ဒီ heritage ကိုလာရတဲ့ရည်ရွယ်ချက်မဟုတ်ဘူးလို့ပြောတယ်တဲ့ He would say, let's turn our Bibles to this passage. ဒါနဲ့ဒီကျမ်းစာကိုဖွင့်ပြီးတော့မှဒီကျမ်းပိုက်ကိုပဲသူကဒီဖွင့်ခိုင်းလေးရှိတယ်ဖတ်ခိုင်းလေးရှိတယ်တဲ့ Ultimately, our focus is on souls. Look at verse 26. ဒါနဲ့ကျွန်တော်တို့ရဲ့အတိကပန်းတိုင်ကအခန်းငယ်26ကပေါ်ပြတဲ့အတိုင်းအသက်ဝိညာဉ်ကိုအတွက်ဖြစ်ပါတယ်တဲ့ A majority of people are held captive by Satan. လူအများစုကမာနရဲ့ဒီဖန်ဆီးချုပ်တော်မှုအောက်မှာရှိကြပါတယ် And Philip, does the Burmese text say something like on verse 26, like the version I'm using says, they are held captive by him to do his will? Does it say something like that? Yes, and they are captive by the will of the devil. Okay, so our focus is to teach people the will of God to keep them from doing the will of the devil. ကျွန်တော်တို့ရဲ့ရည်ရွယ်ချက်ကပါလဲကျမ်းစာကိုတင်တယ်တင်ပြီးတော့မှသူတစ်ပါးကိုပြောပြတဲ့အခါမှာလူတယောက်ကိုမာနရဲ့ဖန်ဆီးချုပ်နှောင်မှုတဲကနေဆွဲထုတ်မှုရနဲ့ဖျားရဲ့အလိုတော်ကိုလှုပ်ဆောင်စေဖို့ရဖြစ်ပါတယ်မာနရဲ့အလိုတိုင်းမလုပ်ဘဲနဲ့ဖျားရဲ့အလိုတော်တိုင်းလှုပ်ဆောင်စေဖို့ရဖြစ်ပါတယ်တဲ့ All right, let's go to 2 Timothy chapter 4. အခုနှစ်တိမောသဲအခန်းကြီး၄ကိုကျွန်တော်ကြည့်ရအောင် This is a passage that you know very well. ဒီအခန်းငယ်ဒီကျမ်းပိုက်ကိုတော့ကျွန်တော်တို့အားလုံးကောင်းကောင်းသိကြပါတယ် In verse 2, there are 5 imperatives. အခန်းငယ်2မှာအရေးကြီးတဲ့မဖြစ်မနေလုပ်ရမယ့်အချက်5ချက်ရှိပါတယ်တဲ့ Number 1, နံပါတ်1 preach the word. နှုတ်ကပတ်တရားကိုဟောပြောလို့ Number 2, နံပါတ်2 be ready. ဒီနံပါတ်2ကအမြဲတမ်းပဲအစဉ်သင့်ရှိနေပါတဲ့ Number 3, နံပါတ်3 reprove. အပြစ်ကိုဖော်ပြလို့ Number 4, နံပါတ်4 rebuke. ဆုံးမခြင်းကိုပြုလို့ And notice the last one, exhort or encourage. နောက်နံပါတ်5ကပါလဲတိုက်တွန်းသွေးဆောင်လို့တဲ့ Notice that both of these passages stress that an effective teacher has patience. ဒီနှစ်တိမောသဲအခန်းကြီး2 24 25နဲ့အခန်းကြီး4အခန်းငယ်2မှာတာသနာလုပ်ငန်းကိုလှုပ်ဆောင်တရားဟောတဲ့သူကစိတ်ရှည်သီးခံခြင်းရှိဖို့လိုတယ်ဆိုတာကိုကျွန်တော်တို့တွေ့ရပါတယ် So these epistles teach us how to have an effective teaching ministry. ဒါကြောင့်ဒီတစ်တိမောသဲတို့နှစ်တိမောသဲတိတုကတရားဟောတဲ့သူဒါမှမဟုတ်ဒီတာသနာလုပ်ငန်းကိုလုပ်တဲ့သူကမိကဲ့သို့ထိရောက်စွာလှုပ်ဆောင်နိုင်မလဲဆိုတဲ့အကြောင်းကိုသင်ပေးတဲ့ပေးစာတွေပဲဖြစ်ပါတယ် All right, let's look at the next. Do I need to slow down, Philip? Oh yeah, that's all right. Okay. Yeah. I think bringing it up one point at a time like this is more effective than all at once. Okay. Number 3. Yeah, buddy. Okay.
နံပါတ်3 These epistles teach the importance of sound doctrine. နောက်ဒီအပြီးစာများကစင်ကြယ်သောဩဝါဒရဲ့အရေးပါမှုကိုလည်းတွင်တင်ပါတယ်တဲ့ Look at 2 Timothy chapter 2, verse 2. နှစ်တိမောသေအခန်းကြီး2အခန်းငယ်1ကိုလည်းကျွန်တော်ကြည့်ရအောင် Timothy was to focus on the transmission of sound doctrine. တိမောသေကဒီစင်ကြယ်သောဩဝါဒကိုနောက်တစ်ယောက်သောသူထံသို့ထပ်ဆင့်ပြီးမှဟောပြောဖို့ရန်ဖြစ်ပါတယ် Let's read verse 2 together. အခန်းငယ်1ကိုအတူတကွကျွန်တော်ဖတ်ရအောင်နော်တက်တေခံအများရှိသည်နှင့်ငါထံ၌ကြားရပြီးသောအရာတို့ကိုသစ္စာနှင့်ပြည့်စုံ၍သူတစ်ပါးတို့ကိုတွင်တင်ခြင်းငှာတက်ဆွမ်းနိုင်သောသူတို့၌အပ်ပြီးလော့ We must realize that we are one generation away from apostasy. ကျွန်တော်တို့ဒီသိရမှာကဒီလမ်းလွဲခြင်းတို့ရောက်ဖို့ရာမျိုးဆက်တစ်ဆက်ပဲလိုပါတယ်တဲ့အဲ့ဒါကိုကျွန်တော်သိထားဖို့လိုတယ်တဲ့ You learned that example in the Old Testament book of Judges. သူဖြစ်ရက်ကိုတရားသူကြီးမှတ်စာမှာကျွန်တော်ကောင်းကောင်းသိရပါတယ်တဲ့လမ်းလွဲသွားဖို့ဆိုတာမျိုးဆက်တစ်ဆက်ပဲလိုတယ်တဲ့ Let's notice Titus chapter 2 and verse 1. တိတုအခန်းကြီးအခန်းငယ်တိတုအခန်းကြီးအခန်းငယ်1ကိုလည်းကျွန်တော်ကြည့်ရအောင် Someone stated this is the theme verse for Titus. တယောက်သောသူကပြောပါတယ်တိတုဩဝါဒစာရဲ့အတိကဇမ်ပိုင်ရွေးပါဆိုလို့ရှိရင်နှစ်တိမောတိတုအခန်းကြီးအခန်းငယ်1ကအတိကဒီစကလုံးဖြစ်ပါတယ်တဲ့ဒီကဇမ်ပိုင်တင်မူကစင်ကြယ်သောဩဝါဒနှင့်ထိုက်တန်သမျှတို့ကိုဟောပြောလို့ All right, so let's ask the question, what does sound doctrine mean? ဒါဆိုစင်ကြယ်သောဩဝါဒဆိုတာဘာလဲ Sound refers to anything that is healthy or brings goodness. စင်ကြယ်သောလို့ကျွန်တော်ပမာလို့ပြန်တဲ့အခါမှာကျမ်းမာသောတွင်တင်ခြင်းဒါမှမဟုတ်မှန်ကန်သောတွင်တင်ခြင်းဖြစ်ပါတယ် Doctrine refers to the teaching of the New Testament. တွင်တင်ခြင်းလို့ပြောတဲ့အခါမှာဓမ္မသစ်တွင်တင်ခြင်းကိုပြောတာဖြစ်ပါတယ် Every Christian must focus upon teaching that brings spiritual health. ကောက်ကျွန်တော်တို့တရားဟောတဲ့အခါမှာဝိညာဉ်ရေးပိုင်းဆိုင်ရာကျမ်းမာမှုကိုဖြစ်စေသောတရားကိုသာဟောပြောဖို့ရန်ဖြစ်ပါတယ် Now, if you look at 1 Timothy, you'll see several warnings against false doctrine. နောက်တစ်တိမောသေကိုကျွန်တော်ကြည့်တဲ့အခါမှာမာယွင်းသောတွင်တင်ခြင်းနဲ့ပတ်သက်ပေါ်မှာတတိပေးချက်တွေအများကြီးကျွန်တော်တို့တွေ့ရပါတယ် This list is from 1 Timothy alone. အခုသူပြထားတဲ့အရာကမှားယွင်းသောတွင်တင်ခြင်းများကိုစန့်ကျင်ဖို့ရန်တတိပေးတဲ့ကျမ်းပိုက်တစ်တိမောသေအခန်းကြီးအခန်းငယ်3 6ခု10 19 20ခန်းကြီး4အခန်းငယ်1နဲ့2နဲ့အခန်းငယ်9အခန်းကြီး5အခန်းငယ်15အခန်းကြီး5အခန်းငယ်20အခန်းကြီး6အခန်းငယ်10အခန်းကြီး6အခန်းငယ်20 21ဒီကျမ်းအခန်းငယ်တွေမှာမှားယွင်းသောတွင်တင်စရာများကိုတွင်တင်ခြင်းကိုစန့်ကျင်ဖို့ရာတတိပေးခြင်းတွေပဲဖြစ်ပါတယ် Let's read the warnings from chapter 1. အခန်းကြီး1ကတတိပေးခြင်းတွေကိုကျွန်တော်တို့ဖတ်ကြည့်ရအောင် Let's begin in verse 3. အခန်းငယ်3နဲ့4ကကျွန်တော်ပမာလို့ပေါင်းထားပါတယ်ခြားနာသောအယူဝါဒတစ်ကိုမတွင်တင်ကြနှင့်ဟူ၍၎င်း
တဏှာ၏စကားကိုနားမထောင်ကြနှင့်ဟူ၍၎င်းယုံကြည်ခြင်း၌တည်သောဘုရားသခင်သာသနာတော်ကိုပြုစုသည့်ထက်အချင်းချင်းငြိမ်းကုန်ခြင်းကိုသာ၍ပြုစုတတ်သောပြင်ဆင်၍မကုန်နိုင်သောဆွေစဉ်မျိုးဆက်စည်းများကိုပမာဏမပြုကြနှင့်ဟူ၍၎င်းတင်းနေအချို့သောသူတို့ကိုပြည့်ညတ်ထား၍ဣဖက်မြို့၌နေရစေခြင်းကငါသည်မာကိဒေါနိပြည်သို့သွားသောအခါတောင်းပန်သည့်အတိုင်းနေရှိလော့ Look at verses 6 and 7. အခန်းငယ်6နဲ့9ထိုသို့သောအကျင့်ကိုလူအချို့တို့သည်အမြဲမကျင့်အချင်းနှီးသောစကားပြောခြင်းသို့လွဲသွားကြပြီထိုသူတို့သည်မိမိတို့ပြောသောအရာကိုနားမလဲအပေတို့သောတရားဘက်၌မိမိတို့ခိုင်မာစွာနေသည်ကိုမသိဘဲလျက်နိတရေးစရာလုပ်ကျင်ကြသည်တကား Let's look at verse 10. အခန်းငယ်10မှာအခန်းငယ်10 Oh, 8, 9, 10 are put together here. Okay. You just however you want to handle it, Philip. You just read what you feel needs to be Okay. read. ပြည့်ညတ်တရားကိုတရားသဖြင့်ကျင့်သောသူအဖို့မထားမတရားသဖြင့်ကျင့်သောသူနားမထောင်သောသူဖျားကိုမကိုးကွယ်သောသူအပြစ်ထင်ရှားသောသူမတန့်ရှင်းသောသူဖျားတရားကိုမယူမသိပြုသောသူမိဘကိုညှင်းဆဲသောသူလူအသက်ကိုတတ်သောသူမတရားသောမိထုံ၌မြှဝဲသောသူယောက်ျားချင်းမိထုံကိုပြုသောသူလူကိုခိုးသွားသောသူပုဒ်တာစကားကိုသုံးသောသူမဟုတ်မမှန်ပဲကျင့်ဆိုသောသူမှစ၍စင်ကြယ်သောဩဝါဒနှင့်စန့်ကျင်ဘက်ဖြစ်သည်များတို့အဖို့ပြည့်ညတ်တရားကိုထားသည်ဟုတိမှတ်၍ထိုတရားကိုတရားသဖြင့်သုံးသောသူ၌ပြည့်ညတ်တရားသည်အကျိုးကိုပေးတတ်သည်ဟုငါတို့သိကြ၏. Right. Look at verses 19 and 20. အခန်းငယ်19နဲ့20မှာဆိုလို့ရှိရင်ထိုယုံကြည်ခြင်းမှစသည်တို့ကိုအချို့သောသူတို့သည်ပယ်ပြီးလျှင်ယုံကြည်ခြင်းသင်္ဘောပြည့်၍ဆုံးရှုံးကြပြီးထိုသူတို့တွင်ဟူမီနဲနှင့်အာလေဇန်တို့ပါသည်ထိုသူတို့သည်ကဲ့ရဲ့သောစကားကိုကျင့်ရှောင်ခြင်းကတင်ရမည်ကြောင်းစာတန်၏လက်သို့ငါအပ်လိုက်ခဲ့ပြီ. All right, so we see that these epistles emphasize the need for sound doctrine. ဒီပေးစာတွေကိုကြည့်တဲ့အခါမှာစင်ကြယ်သောဩဝါဒကိုသာတွင်တင်ခြင်းနဲ့အရေးပါဖို့ကိုပေါ်ပြနေတာတွေ့ရပါတယ်. All right, number 4. နံပါတ်4ရည်ရွယ်ချက် These epistles help us see Satan's schemes he uses to destroy the household of God. ဒီပေးစာတွေမှာစာတန်ကဖျားသခင်ရဲ့အိမ်တော်ကိုဖျက်ဆီးဖို့ရန်သူ့ရဲ့အကြံစီများကိုလည်းပေါ်ပြပါတယ်. Look at 1 Timothy chapter 6 and verse 10. တိမောသဲအခန်းကြီး6အခန်းငယ်10မှာစာတန်ကဒီဖျားသခင်ရဲ့အိမ်တော်ကိုဖျက်ဆီးဖို့ရန်ဘယ်လိုအကြံစီရှိလဲတိမောသဲ6:10မှာအကြောင်းမူကားငွေကိုတက်မဲ့ခြင်းနှင့်မကောင်းသောအမှုအပေါင်းတို့တွင်မူလအမြစ်ဖြစ်သည်လူအချို့တို့သည်ငွေကိုတက်မဲ့သောကြောင့်ယုံကြည်ခြင်းတရားလမ်းမှလွဲသွား၍ပူပန်ခြင်းဝေဒနာများနှင့်ကိုယ်ကိုထုတ်ခြင်းခတ်အောင်ထူးကြပြီ. All right, money is a neutral thing. ပတ်စံဆိုတာဒီအဖို့အမမရှိဘူး But if you love it more than God, it becomes a sinful tool. ဒါမဲ့ဖျားတဲ့ငွေကိုပူ၍တတ်မဲ့လာမယ်ချစ်လာမယ်ဆိုလို့ရှိရင်အဲ့ဒါဒီမာနရဲ့လက်နဲ့တခုဖြစ်သွားပါတယ်. In 2 Timothy 3, 1 through 9, နိတိမောသဲအခန်းကြီး3အခန်းငယ်1ကနေ9ထဲမှာ Paul lists 18 descriptions of false teachers. ဒီပေါလုကမှားယွင်းသောတုန်တင်ဆရာများ၏လက္ခဏာ how many
18. အော်18ခုကိုပေါ်ပြပါတယ်တဲ့မှားယွင်းသောတုန်တင်စရာရဲ့လက္ခဏာ18ခုကိုပေါ်ပြပါတယ်တဲ့ So why study these letters? Here are 4 important reasons why to study. တစ်တမောတဲ့နှစ်တမောတဲ့နဲ့တိတုကိုဘာကြောင့်လိလာဖို့လိုအပ်ပါတယ်လဲဆိုလို့ရှင်ဒီအချက်၄ချက်ကြောင့်လိုအပ်မှုကိုပေါ်ပြပါတယ်တဲ့ The Lord's church does a good job studying these letters. ဒါနဲ့တခင်ဖျားရဲ့အသင်းတော်ကဒီပေးစာများကိုလိလာတဲ့နေရာမှာတော့ကောင်းကောင်းလုပ်ဆောင်ပါတယ် But the denominational world largely neglects these epistles. ဒါမဲ့ဒီဂိုင်းကနာလောကမှာဆိုလို့ရှိရင်ဒီပေးစာများကိုလစ်လို့ရှို့ကြပါတယ် All right. So where do we get the term pastoral epistles? ဒါဆို pastoral ပေးစာဒါမှမဟုတ်တင်းအုပ်ဆရာနဲ့ဆိုင်သောပေးစာဆိုရဲဝေါဟာရအသုံးအနှုန်းကိုဘယ်ကရတယ်လဲတဲ့ This goes back to 1726. ဒါဒီအဲ့ဒီသုံးအနှုန်းကို1926ခုနှစ်တုန်းကစတင်ခဲ့တာဖြစ်ပါတယ်တဲ့ where Paul Anton first called them this. Paul Anton ဆိုရဲပုဂ္ဂိုလ်ကဒီပေးစာသုံးခုကိုဒီတင်းအုပ်နဲ့ဆိုင်သောပေးစာများဆိုတော့မှစတင်ပြီးမှပေါ်ဆိုခဲ့ပါတယ်တဲ့ He did this because these were written to 2 preachers that worked with Paul. ဘာကြောင့်ဒီအဲ့လိုစကလုံးကိုသုံးတယ်လဲဆိုလို့ရှိရင်တရားဟောတဲ့သူ2ယောက်ထံသို့ရေးသားလိုက်တဲ့ပေးစာတွေမို့လို့အဲ့ဒီစကလုံးကိုသူသုံးခဲ့တာဖြစ်ပါတယ်တင်းအုပ်နဲ့ဆိုင်သောပေးစာများဆိုတော့မှ However, a study of these epistles shows this to be a misleading description. ဒါမဲ့အဲ့ဒီအသုံးအနှုန်းကိုကျွန်တော်တို့သိချကြည့်တဲ့အခါမှာမှားယွင်းခြင်းတို့ဥတီနိုင်တဲ့အသုံးအနှုန်းလည်းဖြစ်ပါတယ်တဲ့ It does include some ministry matters. ဒီသာသနာလုပ်ငန်းနဲ့ပတ်သက်တဲ့အကြောင်းအရာတစ်ခုကိုတော့ပေါ်ပြတာလည်းရှိပါတယ် But these letters are personal correspondence between Paul, Timothy, and Titus. ဒါမဲ့ဒီပေးစာတွေကပေါလုကတိမောသေနဲ့တိတုထံသို့ဒီတူးချင်းနဲ့ဆိုင်တဲ့ပေးစာကိုပေးလိုက်ရေးသားလိုက်ခြင်းပဲဖြစ်ပါတယ် And these letters are for more than preachers. ဒါမဲ့တကယ်တမ်းကျဒီပေးစာတွေကတရားဟောဆရာတွေအတွက်တာမကပါဘူး This next part, I'm not going to spend a lot of time on. ဒီအခုသူပြတဲ့အကြောင်းအရာကိုတော့အချိန်အများကြီးသူယူမှာမဟုတ်ဘူးတဲ့ But I want you to have this information in case you encounter this false teaching. ဒါမဲ့အခုအကယ်၍တင်တို့ဒီမှတ်စုလေးကိုတော့ယူထားနိုင်တော့ယူထားပါတဲ့မှားယွင်းတဲ့တုန်တင်ဆရာတွေနဲ့တွေ့ရတဲ့အခါမှာအခုဒီတင်းအုပ်ဆရာနဲ့ဆိုင်သောပေးစာဆိုတဲ့အသုံးအနှုန်းကဘယ်သူကစတယ်ဘယ်လိုစတင်လာတယ်ဆိုတဲ့အကြောင်းအရာလေးတွေကိုပြောပြနိုင်အောင်လို့ဒီမှာပေါ်ပြခြင်းပဲဖြစ်ပါတယ် Early, these letters were considered authentic Pauline letters. ဒီပေးစာတွေကအစတုန်းကပေါလုကရေးသားတဲ့ဒီစာဆောင်တွေဖြစ်ကြရဲဆိုတာခိုင်ခိုင်မာမာနဲ့ခံယူကြပါတယ် However, today, many Bible interpreters say Paul did not write these letters. ဒါမဲ့ယခုအခုခေတ်မှာဒီပေးစာသုံးခုကိုပေါလုရေးသားတာမဟုတ်ဘူးလို့ငင်းပယ်တဲ့သူတွေများစွာရှိလာပါတယ်တဲ့ Let's study the evidence that proves that Paul wrote these letters. ဒါမဲ့ဒီပေးစာသုံးခုကိုပေါလုကရေးသားတာမှန်ကန်ကြောင်းသက်သေအထောက်အထားတွေကိုကျွန်တော်ရှာရအောင်တဲ့ Number 1, Number 1 the letters bear the apostle's name. ပေးစာသုံးခုစလုံးကတမန်တော်ပေါလုရဲ့နာမည်တွင်ထားပါတယ်တဲ့ And there are no other manuscripts with anything else other than Paul's name on these letters.
နောက်ဒီပေးစာ၃ခုကိုလက်နဲ့ကူးရေးတဲ့ဒီစာဆောင်တွေမှာလည်းပဲဒီတခြားနာမည်တွေ့တာမတွေ့ရပါဘူးတဲ့ Number 2. နံပါတ်2 Yeah, hang on just a minute, Philip. I gotta somebody step in. Give me just a second. No, Okay. yeah, he came by, and I'll tell you later. I've given you 3 examples of early church historians that say Paul wrote these letters. နောက်ဒီပေးစာ၃ခုကိုပေါလုကိုယ်တိုင်ရှိပါတယ်ဆိုတဲ့အကြောင်းကိုတက်တည်ထူတဲ့ပထမရာစုတွန်းကစာရေးဆရာတောင်မောကျမ်းစာကောင်းကောင်းလေ့လာတဲ့သူပုဂ္ဂိုလ်၃ယောက်၃ပါးကိုသူဟာဒီပြောပြသွားမှာဖြစ်ပါတယ်တဲ့ All right, I'll let you out, Philip. I'm gonna give him time to write this down, okay? တစ်တီမိုသေနှစ်တီမိုသေနဲ့တစ်တူကိုအခုခေတ်မှာပေါလုရေးတာမဟုတ်ဘူးလို့ငင်းတဲ့သူများစွာရှိလာတယ်။ဒါပေမဲ့ပေါလုကိုယ်တိုင်ရေးသားကြောင်းကိုဒီပေးစာ၃ခုစလုံး၌ပေါလုရဲ့နာမည်တွင်တယ်။နောက်ပေါလုရဲ့နာမည်မတွင်တဲ့ဒီလက်ရေးကူးတဲ့စာဆောင်ထဲမှာလည်းမတွေ့ရဘူးတဲ့။နောက်ပြီးတော့မှပထမရာစုတွန်းကအသက်ရှင်တဲ့ဒီကျမ်းတပ်ပုဂ္ဂိုလ်တွေ၃ပါးလုံးကလည်းပဲထောက်ခံတဲ့အကြောင်းပြောပြသွားမှာဖြစ်ပါတယ်။ Philip, CE is another way of writing AD. Oh yeah, CE. That used because I think I studied with Jehovah's Witnesses. Yeah. And they mostly use that word. Yeah, they don't want to use AD. Yeah. Yeah, common era. That's what it stands for. Mm-hmm. Common era. Most when you get into academics in America and the Western world, not just America, you'll have BCE or CE. Oh yeah. They've gotten away from writing AD or BC. Oh yeah. Ako sabi yide kama BCE ဆိုတာ BC နဲ့မဆုံးမဲ့နဲ့ BCE လို့ရေးတာရိုက်ပြပါလိမ့်မယ်အဲ့ဒါ BC ကိုပြောတာဖြစ်ပါတယ်နောက်ဒီ CE လို့ရေးတာလည်းပဲ AD ကိုရာခြင်းရှိညွှန်းခြင်းပဲဖြစ်ပါတယ်တဲ့ All right, let me know, Philip, when there's quite a bit to write if they want to take these notes. Okay. Yeah, many commentaries, if you pick them up now, that are newer, they don't assume that Paul wrote these letters. They denied it? They deny it, yeah. အခုနောက်ပိုင်းထွက်လာတဲ့အကျဉ်းစာအနဲ့ဖွင့်ခြင်းတွေကိုကြည့်တဲ့အခါမှာတဲ့ဒီတစ်နှစ်နဲ့တစ်တို့ကိုဒီအဘောလို့ရေးတယ်ဆိုတာကိုငင်းပယ်တဲ့သူတွေအများကြီးပေါ်လာနေပါတယ်တဲ့ဒါနဲ့ဒီဘောလို့ကိုယ်တိုင်ရေးတဲ့အကြောင်းကိုပေါ်ပြတဲ့သူဟာနံပါတ်1က Clement of Alexandria နော် Clement of Alexandria ကဒီသူက AD ပေါ့နော် AD 155ကနေ AD 220ကြားမှာအသက်ရှင်တဲ့ပုဂ္ဂိုလ်ကလည်းပဲထောက်ခံတယ်ဒီတမန်တော်ဘောလို့ရေးသားကြောင်းသူကပေါ်ပြတယ်နောက်ဒုတိယက origin ဆိုတဲ့ပုဂ္ဂိုလ်ပေါ့နော်ဒီ Clement ရဲ့တပြည့်ဖြစ်ပါတယ်သူကလည်းပဲဒီတစ်တို့ဟာဘောလို့ရေးသားတယ်လို့သူကလည်းပြောပါတယ်နောက်တတိယကဒီပထမရာစုတုန်းကခရိယာန်သမိုင်းပြုစုတဲ့သူ Eusebius လို့ခေါ်တဲ့သူကသူဟာ AD 265ကနေ AD 339ကြားထဲမှာအသက်ရှင်ခဲ့တဲ့သူကလည်းပဲဒီပေးစာတွေကိုဘောလို့ကရေးသားတယ်လို့သူကလည်းပဲဒီတက်တည်ထူပါတယ်တဲ့ Clement Alexandria မြို့က Clement ရဲ့နောက် origin ရဲ့ပြလို့ရှိရင် Eusebius ဆိုတဲ့ပုဂ္ဂိုလ်၃ပါးစလုံးကဘောလို့ရေးသားတယ်လို့သူတို့ကဒီမှတ်ချက်ချကြပါတယ်
Well, I had something on my desk I was going to use, but I can't find it. That's all right. All right, let's move on to the next slide. Okay. And now the check go to Yang. I can go back if I need to. ခုနကဒီပုဂ္ဂိုလ်၃ယောက်ရဲ့နာမည်နဲ့သူတို့အသက်ရှင်ခဲ့တဲ့အချိန်ခုနှစ်ကိုရလိုက်လား So here's some more evidence that shows these letters to be written by Paul. နောက်ဒီမှာလည်းပဲဒီနှစ်တည်းနဲ့တိတုဟာပေါလုကရေးသားကြောင်းဒီပူ၍ထင်ရှားစေတဲ့ဒီအချက်လက်တွေဖြစ်ပါတယ် Understand this was not questioned until the 19th century. ဒီပေါလုကရေးသားတယ်ဆိုတဲ့အကြောင်းကိုဒီ19ရာစုမှမှတာလေလူတွေကဒီဘာလဲဒီမိခွန်းထုတ်လာကြတယ်ငင်းပယ်လာကြတယ်19ရာစုမတိုင်ခင်တော့ကဘယ်သူကမှမိခွန်းမထုတ်ခဲ့ပါဘူးဆိုတာကိုလည်းမှတ်ထားစေချင်ပါတယ် Now Irenaeus ကလည်းပဲဒီနှစ်နဲ့တူဟာပေါလုရေးသားတဲ့အကြောင်းကိုသူကဒီဟာပြောပြပါတယ်တဲ့ Now Bill, if they want to write down just the first two, that would be good. ဒီပုဂ္ဂိုလ်နာမည်နဲ့နောက်သူတို့ရဲ့ဒီပြောဆိုတဲ့အရာပေါ့နော် The Moratorian Canon ဆိုတဲ့ဒီအဲ့ဒီ180ကနေ220ကြားထဲမှာပေါ်ပြတဲ့အရာအဲမှာလည်းပဲဘောလို့ရေးတယ်လို့ပေါ်ပြပါတယ် Now Marcion ဆိုတဲ့သူကလည်းအဲ့ဒီ140မှာ let me talk about these last two. Okay. The Marcion, he left these letters out of his list of authorized New Testament books. Oh, Marcion ဆိုတဲ့ပုဂ္ဂိုလ်ကကြတော့ဒီပေးစာတွေကိုဒီ is it he left out that Paul wrote that? He was a radical false teacher, but some people will say, some people use his list as what was recognized very early. Oh, however, he was antinomian. He was anti anything that mentioned the law. He would leave out, and so. Oh, ဒီမှာဟို Marcion ဆိုတဲ့ပုဂ္ဂိုလ်ကခရိယာတော့ခရိယာမဲ့ဒါပေမဲ့သူကမှားယွင်းတဲ့တရားဟောဆရာဖြစ်တယ်သူကဒီပြည့်ညက်ဖို့တမျှကိုသူကပေထားလို့ရှိတယ်အဲ့ဒီပုဂ္ဂိုလ်ကသူ့ရဲ့ဒီအဲ့ဒီ140လောက်မှသူရေးသားထားတာပဲမှန်မှန်ဖို့လို့တချို့ကကိုးကားကြတယ်တဲ့ဒါပေမဲ့အဲ့ဒီပုဂ္ဂိုလ်ကမှန်ကန်တဲ့ဒီတရားဟောဆရာမဟုတ်ဘူးနောက်ပြီးတော့မှသူကဒီနှစ်နဲ့တူကိုဘောလို့ရေးသားတယ်ဆိုတော့သူ့ရဲ့စရင်ထဲမှာမထည့်လိုက်တဲ့အတွက်ကြောင့်မို့လို့ဒီကနေ့အဲ့ဒါကိုကူကားပြီးတော့မှများစွာသောဘောလို့ရေးသားတာမဟုတ်ဘူးလို့ပြောဆိုလာကြတာဖြစ်ပါတယ်တဲ့ The Chester Beatty Papyri leaves them out, but this is a damaged papyri. Most of it's not complete. Does that make sense? It's when they found it, it didn't have everything in it. Now the Chester Beatty Papyri ဆိုတဲ့ပုဂ္ဂိုလ်ကလည်းပဲနှစ်နဲ့တူဟာဘောလို့ရေးသားတဲ့စာဆောင်ထဲမှာသူမထည့်ဘူးတဲ့အဲ့မထည့်ပေမဲ့အဲ့သူရေးတဲ့စာကဒီတိတ်ပြီးတော့မှမပြည့်စုံဘူးပြည့်စည်နေတဲ့စာဆောင်ပဲဖြစ်ပါတယ်တဲ့လက်ကြီးနဲ့ကူးရေးတဲ့အဲမှာ
Now the tester ဆိုတဲ့ပုဂ္ဂိုလ်ကကြတော့ဘောလို့ရေးသားတဲ့စာဆောင်တွေ1နဲ့1မကဘူးယောမလည်းသူပယ်တယ်နှစ်သက်လည်းပယ်တယ်ဖိလိမုန်လည်းပယ်တယ်အဲ့ဒီချမ်းစာတွေလည်းပဲဘောလို့ရေးသားတဲ့စာဆောင်ဖြစ်နေသူလက်မခံခဲ့ပါဘူးတဲ့အဲ့နဲ့1နဲ့1ကိုဘောလို့ရေးသားကြောင်းကို19ရာစုရောက်တဲ့အခါမှာမှဘောလို့ရေးသားတာမဖြစ်နိုင်ဘူးလို့မြေကွန်ထုတ်လာကြတာပဲဖြစ်ပါတယ်အဲ့ဒီမတိုင်ခင်လုံးကဘောလို့ရေးသားတယ်လို့ခိုင်မာခံယူထားပြတာဖြစ်ပါတယ် All right, let's move on to the next. When it comes to authorship, we're not going to go over this, Philip. I'm gonna skip this. Let's see. This is not worth our time. Let's do it this way. Let's see. If I can. When you use Keynote on Mac, it kind of hides my. Well, let's just do it this way. We're going to skip all this. People will even get to counting words. Like, see, Paul didn't use this word, right? And the response is, well, I don't write all the same way all the time, you know. This is what I want them to get out of this. All right. Okay. What this study shows, some people will, let me summarize. Some people will say, because the vocabulary is so different, Paul couldn't have written it. နောက်တစ်ချို့သောသူတွေကဒီစကားလုံးအသုံးအနှုန်းတွေကိုကြည့်ပြီးတော့မှဘောလို့ရေးသားတဲ့စာဆောင်တွေနဲ့တခြားအနေနဲ့နှိုင်းယှဉ်ကြည့်တဲ့အခါမှာစကားလုံးအသုံးတွေကကွာခြားလွန်းပါတယ်အဲ့ဒါကြောင့်ဘောလို့ရေးသားတာမဖြစ်နိုင်ဘူးလို့လည်းဒီမိကွန်းထုတ်တတ်ကြပါတယ်တဲ့ But we need to understand there are many other good plausible answers to why there are differences. ဒါပေမဲ့ဒီဘာကြောင့်စကားလုံးအသုံးအနှုန်းတွေခြားနာတာလဲဆိုတဲ့မိကွန်းကိုစဉ်းစားတဲ့အခါမှာအကြောင်းအရာနဲ့သက်ဆိုင်ပြီးမှလည်းပဲစကားလုံးအသုံးအနှုန်းတွေကွဲပြားနိုင်တာဖြစ်ပါတယ် He may or may not have used a scribe. သူကတိတိကျကျပေါ်ပြမထားတာလည်းဖြစ်နိုင်ပါတယ် But we must be on our guard of trying to say for sure we know what went on in Paul's mind in the first century. ဒါပေမဲ့အခုကျွန်တော်1နဲ့1ကိုဖတ်တဲ့အခါမှာပေါလုကသူရေးတဲ့အချိန်တုန်းကသူ့ရဲ့စိတ်ထဲ၌ရှိတဲ့အတိုင်းပဲသူရေးသားထားတာကိုအခုကျွန်တော်တို့ရရှိခြင်းဖြစ်ပါတယ်လို့သိချနိုင်ပါတယ် Yeah. Every one of Paul's letters addresses something specific. နောက်ပေါလုရဲ့ပေးစာတွေအားလုံးကိုကြည့်တဲ့အခါမှာသူအတိတ်ကဒီရှင်းပြတဲ့ဒါမှမဟုတ်ပြောပြတဲ့အကြောင်းအရာတစ်ခုချင်းစီရှိပါတယ်တဲ့မတူညီတဲ့အကြောင်းအရာလေးတွေ Let's look at the nature of the false teaching Paul opposed in 1st and 2nd Timothy and Titus. နဲ့ထဲမှာပေါလုပေါ်ပြတယ်မှားယွင်းသောတုန်တင်စရာများရဲ့ဒီတုန်တင်ခြင်းတွေကိုခဏလောက်ကြည့်ရအောင်တဲ့ Let's see. Let me go on one more. Hang on. Here we go. 4 characteristics of the false teaching. Here we go. ဒီမှားယွင်းသောတုန်တင်ခြင်းဤလက္ခဏာ3ခု4ခုပေါ့နော်မှားယွင်းသောတုန်တင်ခြင်းဤအတိတ်ကလက္ခဏာ4ခု Paul doesn't so much focus on the false nature of the teaching, but its irrelevance. Say it again.
Paul refers to it as myths and endless genealogies. It's so the false teaching seems to be something of no importance, something they နောက် shouldn't. ဒီမှာ1:2ကိုကြည့်တဲ့အခါမှာမှားယွင်းသောတုန်တင်ခြင်းလို့ပြောတဲ့အခါမှာဘာတွေပါလဲအဆုံးမတတ်နိုင်တဲ့မျိုးစင်ဆက်စည်းရင်းနေအရေးမကြီးတဲ့အကြောင်းအရာတွေကိုတော့အရေးတကြီးလုပ်လို့ရှိတယ်အဲ့ဒီတုန်တင်ခြင်းမျိုးတွေလည်းဖြစ်ပါတယ် As an example, let's look at 1 Timothy 1:3-7. ဥပမာအနေနဲ့1တိမောသေအခန်းကြီး1အခန်းငယ်3ကနေ9ကိုကျွန်တော်ကြည့်ရအောင်1တိမောသေအခန်းကြီး1အခန်းငယ်1က3အခန်းငယ်3ကနေ9ထဲမှာခြားနာသောအယူဝါဒတစ်ကိုမတွင်တင်ကြနှင့်ဟူ၍၎င်းတဏှာရဲ့စကားကိုနားမထောင်ကြနှင့်ဟူ၍၎င်းယုံကြည်ခြင်း၌တည်သောဘုရားသခင်၏သာသနာတော်ကိုပြုစုသည်ထက်အချင်းချင်းငင်းကုန်ခြင်းကိုတာ၍ပြုစုတတ်သောပြင်ဆင်၍မကုန်နိုင်သောဆွေစဉ်မျိုးဆက်စည်းများကိုပမာဏမပြုကြနှင့်ဟူ၍၎င်းဒီနေ့အချို့သောသူတို့ကိုပြည့်ညတ်ထား၍အဖက်မြို့၌နေရစေခြင်းကငါသည်မာကီတိုနီပြည်သို့သွားသောအခါတောင်းပန်သည့်အတိုင်းနေရှိလောထိုတို့ပြည့်ညတ်ထားခြင်းနှင့်အချုပ်အခြာမူကားစင်ကြယ်သောစိတ်နှလုံးနှင့်၎င်းကိုတိသောစိတ်ကြည်လင်ခြင်းနှင့်၎င်းမှန်သောယုံကြည်ခြင်းနှင့်၎င်းဆက်ဆိုင်သောချစ်ခြင်းမေတ္တာဖြစ်သည်ထိုတို့သောအကျင့်ကိုလူအချို့တို့သည်အမြဲမကျင့်အချင်းနှီးသောစကားပြောခြင်းသို့လွဲသွားကြပြီးထိုတို့သည်မိမိတို့ပြောသောအရာကိုနားမလဲအဘယ်သို့သောတရားဘက်၌မိမိတို့ခိုင်မာစွာနေသည်ကိုမသိဘဲလေနှစ်တရေးစရာလှုပ်ကျင်ကြသည်တကား Notice how Paul demonstrates the false doctrine is meaningless. ဒီမှာပေါလုကဒီမှားယွင်းသောတုန်တင်ခြင်းတွေကအတိတ်ပဲကိုမရှိတဲ့အကြောင်းကိုဘယ်လိုဖော်ပြလဲဒီမှာ These issues were not worth focusing upon because they cause division. ဒီအတိတ်ပဲမရှိတဲ့အကြောင်းအရာတွေကိုကျွန်တော်တို့ဒီအာယုံစိုက်နေဖို့ဒါမှမဟုတ်ဒီအရေးတယူထားနေဖို့မလိုဘူးအဲ့ဒါတွေကိုကိုကဒီဆွဲမှတ်နေမယ်ဆိုလို့ရှိရင်ကွဲပြားခြင်းပဲဖြစ်စီတယ်လို့ပြောပါတယ် Let's look at chapter 6 and verses 3-5. အခန်းကြီး6အခန်းငယ်3ကနေ9ထဲမှာလည်းပဲကျွန်တော်ကြည့်တဲ့အခါမှာခြားနာသောဩဝါဒကိုသင်ပေး၍ငါတို့သခင်ယေရှုခရစ်စကားတည်းဟူသောစင်ကြယ်သောစကားကို၎င်းတရားဝတ်၌မွေ့လျော်ခြင်းနှင့်အမြင်ဖြစ်သောဩဝါဒကို၎င်းဝမခံသောသူမည်ဒီကမာနနှင့်ရှိမှု၍အလင်းနာမလဲပဲပု္ပ္ပာအမည်ကိုဆွေးနွေး၍စကားကြောင့်သာငင်းခုန်သောအဖြစ်စိတ်ပေါ်သောသူဖြစ်၏ထိုတို့ပြုလျင်ညှို့ဆိုခြင်းရန်တွေ့ခြင်းတို့အတရေကိုရှုံချခြင်းမနာလိုသောကြံစီခြင်းစိတ်နှလုံးယိုယွင်း၍တမန်တရားနှင့်ကျင်းသောသူတို့၏အခြေနှင့်ဆွေးနွေးခြင်းဖြစ်တတ်၏ဖျားဝတ်၌မွေ့လျော်ခြင်းသည်အကျိုးစီးပွားဖြစ်သည်ဟုသူတို့သည်စိတ်ထင်ကြ၏ထိုတို့သောသူတို့ကိုရှောင်လောရောက်ရဲတော်သည် October 5 oh yeah One thing we notice is the motivation of these false teachers is immorality and sin. ဒီမှားယွင်းသောတုန်တင်စရာတွေကကိုဒီအလုပ်ကိုတုန်တင်ခြင်းကိုတုန်တင်စေတဲ့လှုံ့ဆော်တဲ့အရာကကိုကျင့်တရားပြပြခြင်းနဲ့အပြစ်ကပဲသူကိုဒီဟာတွန်းပို့ပေးတာဖြစ်ပါတယ် Now let's look at verses 20 and 21 of chapter 6. အခန်းကြီး6အခန်းငယ်20နဲ့21မှာဆိုလို့ရှိရင်အိုတိမောသေတင်၌အထားသောအရာကိုစောင့်ရှောက်လောတရားမဲ့ဖြစ်သောအခြေအနေစကားပြောခြင်းကို၎င်းတိပ္ပံအတတ်ဟူ၍အလွဲခေါ်ဝေါ်သောတိပ္ပံအတတ်စီတာနှောက်ယှက်ခြင်းကို၎င်းရှောင်လောထိုတိပ္ပံအတတ်ကိုလူအချို့တို့သည်ဝန်ခံပြုစုသောအဖြစ်ယုံကြည်ခြင်းတရားလမ်းမှလွဲကြပြီးတင်၌ကျေးဇူးတော်ရှိစေတည်းအာမင်
Notice he calls their teaching godless and vain. သူတို့ရဲ့တုန်တင်ခြင်းကိုဘောလိုကဒီမှာဘယ်လိုခေါ်လဲအချင်းကြီးစကားပြောခြင်းနောက်ပြီးတော့မှဒီစီတာနှောက်ယှက်ခြင်းလို့လည်းသူခေါ်တာကိုတွေ့ရပါတယ်နော် This is an important lesson for the church to learn today. ဒီအကြောင်းအရာကိုယနေ့အသင်းတော်ကသင်ယူမိဖို့ရန်အရေးကြီးပါတယ် Anytime we allow meaningless, vain discussion to split the church, we are not focusing upon the mission of the church. နောက်ဒီမှာကျွန်တော်အသင်းတော်ထဲမှာတရားမဲ့သောအရာအတိတ်ပဲမဲ့သောအရာအချင်းကြီးသောစကားတွေကိုခွင့်ပြုလိုက်ပြီးတော့မှငင်းခုန်လာလို့ရှိရင်အသင်းတော်ကွဲပြားခြင်းပဲဖြစ်သွားစေတယ်ဆိုတာကိုဒီနေ့အသင်းတော်ကဒီကောင်းကောင်းသိထားဖို့ရလိုအပ်ပါတယ် All right, number 2. နံပါတ်2 The false teaching had many Jewish characteristics. မှားယွင်းသောတုန်တင်ခြင်း၌ယူဒဒီလူမျိုးတွေရဲ့ခံယူချက်အများကြီးပါဝင်လာပါတယ်တဲ့ We noticed in 1 verse 7, they wanted to be teachers of the law. ဒီအခန်းကြီး1အခန်းငယ်9မှာဆိုလို့ရှိရင်ပြည့်ညက်တရားကိုသင်ပြီးတော့နေ့တည်းဆရာဖြစ်ချင်ကြတယ်တဲ့ Even though they did not know the law. တကယ်တမ်းကျတော့သူတို့ကပြည့်ညက်တရားကိုသိလားမသိဘူးဆရာပဲလုပ်ချင်ကြတယ်တဲ့ Let's also consider Titus chapter 1. နောက်တိတုအခန်းကြီး1အခန်းငယ်10ကိုလည်းစဉ်းစားကြည့်ရအောင် Look at Titus 1:14. တိတုအခန်းကြီး1အခန်းငယ်14ပါအခန်းငယ်14မှာဆိုလို့ရှိရင်ဤသက်တည်မှဤသူကြောင့်သူတို့သည်ယူဒဒန္နာယေစကားကို၎င်းတမန်တရားကိုစွန့်တော်လူတို့၏ပြည့်ညတ်တို့ကို၎င်းအမှုမထားပဲယုံကြည်ခြင်းအမှု၌စင်ကြယ်စေခြင်းကသူတို့ကိုကြက်တေးစွာဆုံးမဖြစ်တင်လောတဲ့ Also notice he calls them in verse 10, they are of the circumcision. အခန်းငယ်10မှာဆိုလို့ရှိရင်အဲ့ဒီမှားယွင်းသောတုန်တင်စရာတွေကဘယ်လိုလဲကျင်းနေသောလှည့်ပြားတတ်သောပုံများရှိအရှိပြားလှီးခြင်းကိုခံသောသူတို့တွင်လည်းအထူးသဖြင့်ရှိကြ၏တဲ့ယူဒလူမျိုးယူဒဘာသာဝင်တွေတဲကမှားယွင်းသောတုန်တင်စရာတွေအများကြီးပေါ်ပေါက်လာတဲ့ဒါဖြစ်ပါတယ် Also notice chapter 3 and verse 9. နောက်ကျွန်တော်အခန်းကြီး3အခန်းငယ်9ကိုလည်းကျွန်တော်တို့ကြည့်မယ်မိုက်မဲသောပု္ပ္ပာအမင်းတို့ကို၎င်းစီစဉ်မျိုးဆက်စရင်တို့ကို၎င်းပြည့်ညတ်တရားကြောင့်ရန်တွေ့ခြင်းတိုက်လှန်ခြင်းတို့ကို၎င်းရှောင်တော့ကြောင့်မူကားသူရာတို့သည်အကျိုးမရှိအချင်းနှီးတက်တက်ဖြစ်ကြ၏. All right, number 3. နောက်ဒီမှားယွင်းသောတုန်တင်ခြင်းနှင့်လက္ခဏာများတဲ့ကနံပါတ်3 There, do you know what I mean by ascetic, Philip? Like they forbid things, like ascetic tendencies. Okay, yeah. Now, through a Mayan Dotun Din Chin night, Tamit Tare Ayari, Shivare. Let's look at some of the things they denied people. Look at chapter 4, verse 3. Titimode Kangelia Kange Domati, Mayan Dotun Din Sayatiga, Bari Bari Go, Nimbe, Ketchup, Sura. Chapter 4, verse 3, right? Mingla Sound Jin, a move, Matuya, who you legon, Jungji, Tamatia, who Tito to duty, Jesuro, who Tito, Singing to what, Bongo, Yapia, Kim Panzinto Mugo, a Samu, who Shang Yami, who you legon, King at Taja Leni. What does that tell you about Catholicism and their priests
ဒီကျမ်း asking ပိုင်ကဒီကက်သလစ်အသင်းတော်နဲ့သူတို့ရဲ့ယစ်ဘရိုဟိတ်တွေနဲ့ပတ်သက်ပြီးမှဘယ်လိုပြောဆိုတယ်လို့ထင်ပါတယ်တဲ့ their priests and nuns are forbidden to marry. ကက်သလစ်အသင်းတော်မှာ RC မှာဆိုလို့ရှိရင်သူတို့ရဲ့ဘုန်းကြီးတွေနောက်ပြီးမှသီလရှင်တွေဆိုလို့ရှိရင်အိမ်တော်မပြုတ်ရဘူးလို့သူတို့တားမြစ်ထားတာဖြစ်ပါတယ် Let's look at number 4. နောက်မှားယွင်းသောတုန်တင်ခြင်းတွေလက္ခဏာများတဲ့ကနံပါတ်4ခုမြောက်ကဗာလဲဆိုလို့ရှိရင် It appears they were undermining the doctrine of hope. မျော်လင့်ခြင်းနဲ့ဆက်ဆိုင်တဲ့တုန်တင်ခြင်းကိုသူတို့ဂယုမဆိုင်တဲ့သူများဖြစ်ပါတယ်တဲ့ Let's read chapter 2 of 2 Timothy. နှစ်တိမောသေအခန်းကြီးနှစ် And let's read verses 16 through 18. ခန်းငယ်16ကနေ18ထိကျွန်တော်ဖတ်ပါမယ်တရားမဲ့ဖြစ်သောအချင်းဤစကားကိုရှောင်လို့အကြောင်းမူကားသူစကားသည်မတရားသောအမှုတို့ကိုပွားများစေလိမ့်မည်သူတို့၏စကားသည်ခုနာကဲ့သို့စားလိမ့်မည်သူတို့တွင်ခုမြနေနှင့်ဖြစ်လက်ပါတည်းသူတို့ကတေလွန်သောသူတို့သည်ထမြောက်ကြပြီဟုပြောလျက်တမန်တရားလမ်းမှလွဲသွား၍အချို့သောသူတို့၏ယုံကြည်ခြင်းကိုမှုတ်လာတတ်ကြ၏It seems that they were undermining the doctrine of hope, saying the resurrection had already happened. သူတို့တွေကကျွန်တော်တို့ရဲ့မျှော်လင့်တဲ့ဒီတရားကိုသူတို့ကပယ်လိုက်ရာရောက်ပါတယ်။ဘာကြောင့်လဲ။ထမြောက်ခြင်းဆိုတာဖြစ်ခဲ့ပြီးပြီလို့သူတို့တုံ့တင်တာဖြစ်ပါတယ်။ These warnings about false teachings are of similar false teachings are found in other places in Paul's letters. ဒါနဲ့အခုဒီနှစ်တိနဲ့တိတုထဲမှာတွေ့ရတဲ့ဒီမှားယွင်းသောတုန်တင်ခြင်းနဲ့လက္ခဏာများကိုပေါလုရေးသားတဲ့တခြားသောပေးစာများမှလည်းပဲအများကြီးတွေ့ရပါတယ်တဲ့ First, Jewish teachers. ပထမဆုံးအနေနဲ့ဒီယူဒဘာသာဝင်ဆရာများဖြစ်ပါတယ် The entire letter of Galatians addresses this issue. ဒီယူဒဘာသာနဲ့ဆက်ဆိုင်တဲ့ဆရာများနဲ့ပတ်သက်တဲ့တုန်တင်ခြင်းကိုကလာတိဩဝါဒစာမှာအပြည့်ကျွန်တော်တို့တွေ့ရပါတယ် Regarding ascetic tendencies, Colossians 2:8 and 16 through 18 addresses this. နောက်ဒီမှာတချို့သောအရာများကိုတားမြစ်ခြင်းနဲ့သက်ဆိုင်တဲ့တုန်တင်ခြင်းတွေကိုကိုလိုသဲအခန်းကြီး2အခန်းငယ်8အခန်းငယ်16ကနေ18ထဲမှာလည်းပဲတွေ့ရပါတယ်တဲ့ပေါလုကပဲရေးသားတာဖြစ်ပါတယ် Myths and sound doctrine and other things that cause division are also addressed in Paul's letters. နောက်ဒီမှာတဏ္ဍာရေးစကားတို့လိုမျိုးနောက်ပြမငင်းခုန်ခြင်းတို့လိုမျိုးဒါမှမဟုတ်ဒီမှာဘာလဲဒီကောင်းမွန်အဒီစင်ကြယ်သောစကားများဆိုတဲ့အတုံးအနှုံးတွေကိုဒီတစ်နှစ်နဲ့တိတုအပြင်တခြားပေါလုရေးတဲ့စာဆောင်တွေမှာလည်းတွေ့ရပါတယ် All right, let me go back right here. Sorry. I got a little quick on the button here. Tanaye Sakaro Lumio, thou Sinje, Osaka, Neku, Sanjin Brahma, Pure Sure Turin, now the Payame, Saga, Pure Jini, Sure, Mayune Tundin Jinigo, Titi Tema, Titu Tema, Tuya, the Gate of the Cha, Pisari Mane, Tuya Bare, Tashi Cheka, Titi Niti Tituha, Bolu Jitara, Pichon, that the Totari, Chipare. All right, let's move on to one more slide. Let's just skip this. My slides have gotten out of order. Hang on, let me.
All right, let's talk about Timothy as Paul's co-worker. All right, so let's talk what this is going. We're not going to necessarily look at the book, chapter, verse on this, but to give you references for your notes. ဒီမှာဒီမှတ်ထားဖို့ရအတွက်မှတ်စုကျမ်းပိုက်ပဲပေးထားမှာဖြစ်ပါတယ်မဖတ်တော့ဘူးတဲ့ပေါ့နော်ပေါလုတိမောသေဟာပေါလုရဲ့လုပ်ပေါ်ဆောင်ဘက်တစ်ယောက်ဖြစ်တယ်လို့ဖော်ပြထားပါတယ် This gives a biblical timeline of Timothy's work with Paul. ဒါနဲ့ပေါလုနဲ့တိမောသေနဲ့သူတို့အစီခံတဲ့အချိန်အမှုတော်ဆောင်တဲ့အချိန်ကအတူတူဖြစ်ပါတယ်ဆိုတဲ့အချက်ကလည်းပဲပေါလုရေးသားတာဖြစ်နိုင်ကြောင်းပူ၍ထင်ရှားစေပါတယ် This material can be found in Wayne Jackson's commentary called Before I Die. Wayne Jackson ကကျွန်တော်မတည်မီဆိုရဲဒီသူ့ရဲ့အနှစ်ဖွင့်ခြင်းအထဲမှာဒီလိုရေးသားထားပါတယ်တဲ့ All right, let's look at the first thing. Wayne Jackson ကသူ့ရဲ့ဒီပေါလုတိမောသေဟာပေါလုရဲ့လုပ်ပေါ်ဆောင်ဘက်ဖြစ်ပါတယ်ဆိုရဲသူ့ရဲ့အနှစ်ဖွင့်ခြင်းထဲမှာတွေ့ရတာဖြစ်ပါတယ် All right, it appears that Paul's work with Timothy was approved by the eldership at Lystra. ဒါနဲ့အခုကျွန်တော်ကြည့်တဲ့အခါမှာပေါလုနဲ့ဒီတိမောသေနဲ့လက်တွဲပြီးမှလှုပ်ဆောင်တဲ့အရာကိုလူသရမြို့မှာရှိတဲ့သင်းအုပ်လူကြီးများကထောက်ခံတဲ့အကြောင်းတွေ့ရပါတယ်တဲ့တိမောသေခန်းကြီးလေးအခန်းငယ်14မှာ According to chapter 4 and verse 14, the laying on the head of go ahead, Philip. တိမောသေခန်းကြီးလေးအခန်းငယ်14အရာ The laying on of hands of an eldership would have been approval, not passing on spiritual gifts. ဒီမှာဖော်ပြတဲ့ဒီလက်ကူတင်သောအဖြစ်လို့ပြောလိုက်တဲ့စကားဟာတင်းအုပ်လူကြီးများရဲ့ထောက်ခံဖို့ကိုပြသခြင်းဖြစ်နိုင်ပါတယ်တဲ့ Number 2. နံပါတ်2 In Acts 16, Paul and Silas joined the apostle on a missionary journey. တမန်တော်ခန်းကြီး16ကိုခန်းငယ်6ကိုကြည့်တဲ့အခါမှာပေါလုရဲ့သာသနာခရီးစဉ်ထဲမှာတိမောသေနဲ့နေတိလာပါဝင်လာတဲ့အကြောင်းတွေ့ရပါတယ် During this missionary journey, they evangelized Macedonia, အဲ့ဒီသာသနာခရီးစဉ်တော်အတွင်းမှာသူတို့မာကေဒေါနီပြည်ကိုဧဝံဂေလိတရားဟောကြားတယ် After leaving Thessalonica, he and Timothy are separated. သက်သာလောနိမြို့ကနေထွက်သွားတဲ့အခါမှာပေါလုနဲ့ဒီတိမောသေနဲ့ဟာခွဲသွားခဲ့ကြပါတယ် Timothy's movements are not traced in Acts at this point. အခုဒီတမန်တော်ခန်းကြီး16မှာတိမောသေရဲ့လှုပ်ရက်များကိုမတွေ့ရဘူးတဲ့ But look at 1 Thessalonians chapter 3. ဒါပေမဲ့တစ်တဲ့အခန်းကြီး3ကိုကျွန်တော်ကြည့်တဲ့အခါမှာတဲ့ We learn in this text, Paul went to Athens alone. ဒီကျမ်းပိုက်ကိုကြည့်တဲ့အခါမှာပေါလုကအာသင်မြို့ကိုသူတယောက်တည်းပဲသွားခဲ့တယ် And Timothy is sent to Thessalonica and met Paul in Athens. နောက်တိမောသေကိုတက်တာလောနိမြို့ကိုသူလွတ်လိုက်တယ်နောက်ပေါလုကငါ့ကိုအာသင်မြို့မှာလာတွေ့ပါလို့ပြန်ခေါ်တာကိုတွေ့ရပါတယ် It seems that Timothy makes a couple of trips to Thessalonica to deliver the 2 letters. ဒီဖြစ်ခြင်းအဖြစ်တဲ့ပုံကပေါလုကတိမောသေကိုဒီတက်တာလောနိဩဝါဒစာပထမဆုံးကိုပို့ခိုင်းလိုက်နောက်ပြန်လာတယ်နောက်ဒုတိယစာဆောင်ကိုပြန်ပို့ခိုင်းတာဖြစ်နိုင်ပါတယ်တဲ့
In Acts 18, we learn that Timothy joins Paul in Corinth. နောက်တမန်တော်အခန်းကြီး18ရောက်လာတဲ့အခါမှာပေါလုတိမောသေကပေါလုကိုကောရိန္သုမြို့မှာပြန်လည်ပြီးတော့မှတွေ့ဆုံတာဖြစ်ပါတယ် After Acts 18, တမန်တော်18နောက်ပိုင်းမှာဆိုရင် Timothy is not mentioned for a while. တိမောသေကြောင့်ဖော်ပြခြင်းမရှိတော့ပြန်ဘူးတဲ့ Acts chapter 19, verse 22, we read about Timothy again. ဒါမဲ့တမန်တော်အခန်းကြီး19အခန်းငယ်22မှာတိမောသေကြောင့်ပြန်ဖတ်ရပါတယ် Wayne Jackson suggests from the time he's not mentioned till Acts 19:22 is about 5 years. ဒါနဲ့ Wayne Jackson ကတော့တမန်တော်အခန်းကြီးဒီ18ကနေ19ကြားထဲမှာတိမောသေအကြောင်းပေါ်ပြမထားတဲ့ကာလက9နှစ်ကြာတယ်လို့သူကပြောပါတယ်တဲ့ Wayne Jackson ကတော့ So Philip, I'll need to give him a few minutes to write this. I think you just said it yeah I'll repeat it and then they will write it yeah. All right. တရားကြတော့တိမောသေဟာပေါလုရဲ့လုပ်ပေါ်ဆောင်ဘက်ဖြစ်သည်ကို Wayne Jackson ကသူ့ရဲ့ဒီနှစ်ဖွင့်ခြင်းကျမ်းထဲမှာရေးသားထားပါတယ်တဲ့1 2 3 4 5ချက်သူပြောပါတယ်ပထမအချက်ကဒီပေါလုနဲ့တိမောသေတို့လက်တွဲပြီးမှလှုပ်ဆောင်တာကိုလုတရမြို့ရှိတင်းအုပ်လူကြီးများကထောက်ခံတယ်ဆိုတဲ့အကြောင်းတွေ့ရတယ်เนาะလက်တင်တယ်ဆိုတာ Now ဒုတိယအချက်တွေနဲ့နောက်တမန်တော်ခန်းကြီး16ကိုကြည့်တဲ့အခါမှာတိမောသေကပေါလုနဲ့တိလာကိုထားခဲ့ပြီးတော့မှသူဂလာတိပြည်ကိုဖရီဂျာပြည်တို့ကိုသူသွားခဲ့ပါတယ်ဆိုတာတမန်တော်16ခန်းငယ်6မှာတွေ့ရတယ် နောက်တော့ဒီတရောမြို့ကိုရောက်တော့မှလုကာနဲ့ပြန်လဲပြီးမှပေါင်းစည်းကြတာဖြစ်ပါတယ်တဲ့ Now အဲ့ဒီချိန်ကသာသနာကာလအတော်တွင်မှာသူမာကီဒေါနီပြည်ကိုသာသနာပြုကြတယ်သာသနာပြုပြီးတော့မှဒီပေါလုနဲ့ဒီတိလာနဲ့အတူသူတို့လုကာနဲ့အတူသူတို့အတူနေပြီးမှဖိလိပ္ပိမြို့ကိုသွားကြတယ် အဲ့ဒီချိန်မှာတိမောသေရဲ့ဒီလုပ်ငန်းလှုပ်ဆောင်မှုကကျွန်တော်တို့မတွေ့ရဘူးတဲ့တမန်တော်ဝတ္ထုထဲမှာခန်းကြီး16နောက်ပိုင်းမှာဒီမှာနံပါတ်4ခုမြောက်မှာဆိုလို့ရှိရင်ပေါလုကအာသင်မြို့သို့သူတယောက်တည်းပဲသွားတယ်ဒါနဲ့ဒီတိမောသေကိုသူ့ကိုဒီခေါ်လိုက်တယ်ဒါပေမဲ့အဲ့ဒီချိန်မှာတိမောသေကိုပေါလုက တက်တာလောနေဩဝါဒစာပထမစာဆောင်ကိုပုခိုင်းလိုက်တယ်နောက်ဒုတိယဆောင်ကိုပြန်ပုခိုင်းလိုက်တာနဲ့ဒီခရီးတစ်ခုလောက်ကိုသူသွားတဲ့ပုံရှိတယ်တဲ့ဒါနဲ့ဒီတိမောသေဟာပေါလုနဲ့အတူမနေတဲ့အချိန်ကာလက Wayne Jackson ကတော့9နှစ်လောက်ကြာသွားပါတယ်လို့ပြောတယ်တဲ့ All right, let's look at one more slide on this issue. ဒီအကြောင်းနဲ့ပတ်သက်ပြီးမှဒီစာမျက်နှာတစ်ခုကျွန်တော်ကြည့်ရအောင်တဲ့ Timothy is later joined, he later joined, I need to fix that. He later joins Paul in Macedonia. Now Timothy ကနောက်ပိုင်းမှာပေါလုနဲ့ဒီမာကီဒေါနီပြည်မှာပြန်တွေ့တယ် We also know that Timothy was with Paul in his Roman captivity. Now ဒီယောမမြို့မှာပေါလုကျင်းကြတဲ့အခါမှာတိမောသေဟာပေါလုနဲ့အတူရှိတယ်ဆိုတာကိုလည်းကျွန်တော်တွေ့ရတယ် Philippians, Colossians, and Philemon bear Timothy's name in the introduction. Now ဒီမှာဖိလိပ္ပိရဲ့ဒီ Philippians, Colossians, and Philemon. မလဲဒီဖိလိပ္ပိမှာရဲ့ကိုလိုသဲမှာရဲ့ဖိလိမုန်ဩဝါဒစာကိုရေးတဲ့အခါမှာ
တိမောသေကလည်းပဲနှုတ်ဆက်တယ်လို့တိမောသေနာမည်ပါနေခြင်းကိုကြည်ချင်းအဖြစ်ပေါ်လို့ဒီရောမထောင်ချနေစဉ်တိမောသေလည်းတို့နဲ့တူရှိနေတယ်ဆိုတာတွေ့ရတယ် It does seem that Paul's case before Caesar is resolved. ဒါနဲ့ဒီပေါ်လို့ရဲ့အမှုကဒီနှစ်နှစ်ကြီးသွားတဲ့အခါမှာဒီကျဲသားဘယင်ကလည်းဘသူကမတိုင်တဲ့အခါမှာအလိုလိုအမှုကပြည်သွားတဲ့ပုံရှိတယ် Following this, Timothy is commissioned to work in Ephesus, according to 1 Timothy 1:3. ဒါနဲ့တိမောသေအခန်းကြီးအခန်းငယ်3အရာအဲ့ဒီယောမချင်းထောင်တဲ့ကနေသူတို့ထွက်လာတဲ့အခါမှာပေါ်လို့ကတိမောသေကိုအိဖက်မြို့မှာအလုတ်လုတ်ဖို့ရာထားခဲ့လိုက်တဲ့ပုံဖြစ်ပါထားခဲ့လိုက်တာဖြစ်ပါတယ် It is then that 1 Timothy is written. အဲ့ဒီချိန်ခါမှာဒီတိမောသေကိုသူရှိလိုက်တာဖြစ်ပါတယ် Paul is arrested a second time. နောက်ပေါ်လို့ဒုတိယချိန်ပြန်ပြီးတော့မှအဖမ်းခံရတယ် And Paul wrote 2 Timothy to send for his young co-worker in the faith to join him. ဒါနဲ့ဒီဒုတိယပေးစာကိုရေးတဲ့အခါမှာကြတော့အချိန်တွေမကောင်းတော့ဘူးသူပြန်ဖမ်းခံရပြီအဲအကြောင်းငါထံတို့အမြင်ဆုံးလာပါလို့ပြန်ပြီးတော့မှပေါ်လို့ကခေါ်လိုက်တာဖြစ်ပါတယ် I feel that this brief outline by Brother Jackson is a good summary of Timothy's life in the Bible. ဒီမှာဒီ Wayne Jackson ကဒီတိမောသေရဲ့ဒီသာသနာလုပ်ငန်းနဲ့ပတ်သက်ပြီးတော့မှအကြောင်းအရာကိုအတိအကအချက်များကိုသူရေးပြောလိုက်တာဟာအင်မတန်မှကောင်းတဲ့အချက်လေးဖြစ်တယ်လို့သူကခံယူပါတယ်တဲ့ All right, brethren, as we finish up today, we've been going for about 1 hour, 30 minutes. Lord willing, next Wednesday, or ဒီနေ့ဆိုလို့ရှိရင်တင်လေ့လာမှုကဒီလောက်နဲ့ပဲဆုံးသတ်မှာဖြစ်ပါတယ်တဲ့ဒီလာမယ့်ဗုဒ္ဓဟူးနေ့ကြာရင်ပြန်တွေ့ကြမယ်နော် we'll meet, Lord willing, Philip, that's okay with you. We'll plan on Wednesday. It's we can do that. We'll meet again on next Wednesday. Then next week, we'll go to the next slide. We'll talk about Timothy, the person. Okay. လာမယ့်အပတ်ကြာရင်တိမောသေဟာဘယ်လိုပုဂ္ဂိုလ်မျိုးဖြစ်ပါတယ်လဲဆိုတဲ့အကြောင်းကိုကျွန်တော်တို့ဒီပြောကြမှာဖြစ်ပါတယ် It has been my privilege to fellowship with you, kind brethren, today. ဒီနေ့တနာကျင်နာမှုရှိတဲ့ဒီမြေကိုရနဲ့ပြန်ပြီးမှဒီမိတ္တဟာရဖွဲ့ခွင့်ရတဲ့အတွက်ကျေးဇူးတင်ပါတယ် We will plan to meet. Is that a good time for you, Philip? Yes, it is. All right. We'll hang on, let's not want to there we go. You guys still there? All right, there we go. Yeah. Lost you for just a second. All right. I hope this information's helpful. This ဒီနေ့တို့ပြသွားတဲ့အချက်လက်လေးတွေကသင်တို့အတွက်အကူအညီအကျိုးရှိပါလိမ့်မယ်လို့မျှော်လင့်ပါတယ် this is material directly from a course I teach at HCU. ဒီသင်ခန်းစာဟာဆိုလို့ရှိရင်သူက heritage ဟုတ်တဲ့ကျောင်းမှာသူသင်ကြားပို့ချတဲ့ဒီမှတ်စုပဲဖြစ်ပါတယ် Philip, is this a required course for Bear Valley that is lacking? We just did it here. Oh, that's right. You just did that. Yeah. That's right. That's right. I remember you saying that. All right. But I will teach it to some other students again. All right. And we have a recording. Yes, we recorded. Feel free to share this information with others. So valen the twin chara ဖြစ်ပါတယ်အဲ့ဒါကြောင့်သူပို့လိုက်တဲ့အခါမှာဘယ်သူမဆိုဒီပြဝေပေးလို့ရပါတယ်